မင်္ဂလာပါရှင်မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးအေအေထိုးစစ်ကြောင့်တန်တွဲမြို့နယ်မှာစစ်ကောင်စီဌာနဆိုင်ရာဝန်ထမ်းအများစုရန်ကုန်နဲ့မန္တလေးတို့ရွှေ့ပြောင်းထွက်ပြေးတဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်တန်တွဲမြို့နယ်မှာအေအေရဲ့ထိုးစစ်ဆင်မှုများကရှေ့တိုးလာကတိုက်ပွဲပြင်းထန်နေသည့်အပြင်စစ်ပွဲများကတန်တွဲမြို့နာကိုကတ်လာနေ၍ဌာနဆိုင်ရာဝန်ထမ်းအများစုရန်ကုန်နဲ့မန္တလေးဘက်ကိုရွှေ့ပြောင်းနေကြကြောင်းစုံစမ်းသိရှိရပါသည်တန်တွဲမျိုးနဲ့12မိုင်ကျော်ဝေးတဲ့လင်းတီရွှေလေးတိုက်နယ်အနီးမှာတိုက်ပွဲပြင်းထန်နေပြီးတန်တွဲမျိုးအနီးသို့တိုက်ပွဲကကပ်လာနေ၍မြို့ပေါ်ရှိဌာနဆိုင်ရာဝန်ထမ်းများမှပြည်မဘက်သို့ရွှေ့ပြောင်းနေကြကြောင်းဝန်ထမ်းအခြေအနေသိသည့်ဒေသခံတဦးကပြောပါရယ်တိုက်ပွဲကမြို့နားကိုကပ်လာနေတဲ့ဒေါ်မြဘက်ကနေလင်းတီကနေခွေချောင်းပေါ့နော်အဲ့ဒီတော့မြို့ထဲကဝန်ထမ်းအများစုဟာရန်ကုန်မန္တလေးနေပြီးတော့စတဲ့ပြည်မဘက်ကိုနေရာရွှေ့ပြောင်းနေကြတယ်ပြည်မဘက်မှာစီရီယံလုထားကြလို့ဝန်ထမ်းတွေနေရာအများကြီးလွတ်လပ်နေတယ်အဲ့ဒီနေရာတွေမှာဝင်ယူဖို့ရွှေ့ပြောင်းနေကြတာစစ်ဘေးရှောင်အနေနဲ့တိမ်းရှောင်တာမျိုးမဟုတ်ပဲထိုဘက်မှာဝန်ထမ်းပြန်လို့ဖို့ရွှေ့ပြောင်းနေကြတာပါဟု၎င်းကပြောပါတယ်ရွှေပြောင်းနေသောဌာနဆိုင်ရာများမှထွေအုပ်စီပင်မိသက်လေယာဆိုင်ပြိုရီကျင်းလက်ဖွံ့ပြိုရီအကောက်ခေါ်နှင့်လျှက်စစ်ဖြန့်ပြိုရီစတဲ့ဌာနများကဝန်ထမ်းများမှရွှေပြောင်းနေကြခြင်းဖြစ်ပါသည်မေလ16ရက်ယနေ့မှလည်းအီအီနဲ့စစ်ကောင်စီတပ်တို့ရွှေလေတိုက်နယ်အနီးမှာတိုက်ပွဲကဆက်လက်ဖြစ်ပွားနေပြီးတန်တွဲမြို့ဝင်ရှိဘားတန်းတောင်စစ်ကောင်စီတပ်နဲ့နေပြည်တော်ကလက်နက်ကြီးများအဆက်မပြတ်ပစ်ခတ်နေကြောင်းသိရပါသည်စီရေးအခြေအနေကိုသိသူတဦးကတိုက်ပွဲကမနေ့ကလိုပဲဒီနေ့လည်းနှစ်ဖက်ထိတွေ့တိုက်ပွဲပြင်းထန်နေတဲ့စစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်နေတာရွှေလေတိုက်နယ်တစ်ဝိုက်ကဒေသခံတွေအကုန်လုံးနေပါဘေးလွတ်ရာကိုတိမ်းရှောင်နေကြတယ်ဟုပြောပါသည်လက်ရှိအချိန်ထိခွေးချောင်းကျေးရွာနီးတိုက်ပွဲပြင်းထန်နေပြီးနေရင်ဖြင့်လည်းစစ်ကောင်စီကဘုံကျဲတိုက်ခိုက်နေကြောင်းသတင်းရင်းမြစ်များကပြောဆိုကြပါသည်မေလ14ရက်ည9နာရီကလည်းတိုက်ပွဲမရှိဘဲနင်းတီကျေးရွာကိုတန်တွဲမြို့ဝင်ဘားတန်းတောင်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်၍နင်းတီရွာသားကမန်လူမျိုး10ဦးထပ်မံတေဆုံးပြီး3ဦးထပ်မံဒဏ်ရာရရှိသွားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တောင်ကြီးမှာငွေကြေးပြည့်စုံသူတွေကစစ်မှုထမ်းဖို့ကိုအခြေခံလူတန်းစားတွေနဲ့အစားထိုးဖို့ကြိုးပမ်းနေတဲ့သတင်းကိုတင်ဆက်ပေးပါမယ်တောင်ကြီးမြို့ရဲ့ငွေကြေးပြည့်စုံတဲ့ရက်ွက်ကလူတွေကအခြေခံလူတန်းစားတွေနဲ့အစားထိုးစစ်မှုထမ်းဖို့စီရင်ပေးနေကြတယ်လို့သိရပါဗျ။စစ်မှုထမ်းဖို့တနစ်စာလူ12ယောက်အတွက်တယောက်ကိုငွေကျပ်35သိန်းကနေသိန်း90ထိပေးကာရက်ွက်ဥက္ကဋ္ဌချင်းချိတ်ဆက်ပြီးလှုပ်ဆောင်နေကြတာလို့တောင်ကြီးမြို့ရက်ွက်နေသူတို့ကပြောပါဗျ။ဆေးဆွဲအရက်ဆွဲနေတဲ့သူတွေကိုမိသားစုတွေကိုယ်တိုင်ကဆေးပြက်အရက်ပြက်သွားအောင်ထဲတာမျိုးအကျွေးတွေတင်နေလို့မဆက်နိုင်တဲ့သူတွေကသူတို့မိန်းမတွေကိုယ်တိုင်စစ်မှုထမ်းဖို့လိုက်ပို့ကြတယ်လို့တောင်ကြီးမြို့ရွှေတောင်ရက်ွက်နေသူတို့ကပြောပါဗျ။တောင်ကြီးမြို့ကငွေကြေးချမ်းသာသူတွေအနေများတဲ့ရေအေးခွင်ရက်ွက်တစ်တော်ရက်ွက်ကန်ရှေးရက်ွက်စတဲ့ရက်ွက်ကစစ်မှုထမ်းမဲ့လူစင်းကိုအခြေခံလူတန်းစားတွေနေတဲ့ရက်ွက်ကသူတွေနဲ့အစားထိုးနေကြတယ်လို့သိရပါဗျ။ငွေကြေးလိုအပ်ချက်ရှိနေတဲ့တောင်ကြီးမြို့ပေါ်ကအခြေခံလူတန်းစားတွေအနေများတဲ့ရွှေတောင်ရက်ွက်ချမ်းမြတာစီရက်ွက်ရတနာတိရီရက်ွက်ရွှေတတိကုန်းရက်ွက်စားတဲ့ရက်ကွက်တွေကအစားထိုးအနေနဲ့အများဆုံးစစ်မှုထမ်းဖို့သွားနေကြတယ်လို့သိရပါဗျ။စစ်မှုထမ်းဖို့ရှမ်းပြည်နယ်ရှေးပိုင်းကျိုင်းတုံမြို့ကစစ်တပ်ရှိတဲ့နေရာမှာစစ်တပ်နန်းတွေစတင်တက်ရောက်နေပြီလို့ရက်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်တချို့စီကသိရပါဗျ။လက်ခလည်းရတယ်။ကိုစားထိုးကသိန်း90လဲရတယ်။စစ်မှုထမ်းပြီးသားလဲဖြစ်မယ်ဆိုပထမအတုံးမှာပဲသွားမယ်လို့ဆုံးဖြတ်ပြီးသွားကြသူတွေရှိတယ်။ခက်တာကစားဝတ်နေရတဲ့လူငားလိုက်တဲ့သဘောနဲ့ထည့်လိုက်ကြတာလို့ရက်ွက်ယုံနဲ့နီးစပ်သူတဦးကပြောပါရယ်။စစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်အလိုက်နေမြေကန်တနန်းချောင်းတွေမှာစစ်မှုထမ်းအမှတ်စဉ်နဲ့တနန်းတွေစပေးနေပြီလို့ဒီကနေ့ထုတ်တဲ့သတင်းစာတွေမှာဖော်ပြလာပါရယ်။စစ်ကောင်စီကအမှတ်စဉ်တစ်ခုမှာလူရောက်9000ခေါ်မယ်လို့ကြေညာထားပြီးလက်ရှိအပတ်စဉ်နှစ်ကိုမေလ14ရက်ကစတင်နေပြီလို့ဒီနေ့ထုတ်စစ်ကောင်စီပိုင်းသတင်းဌာနကအသိပေးထားပါရယ်။ပြည်သူစစ်မှုထမ်းဥပဒေအရမြန်မာနိုင်ငံမှာစစ်မှုထမ်းဖို့အကျုံးဝင်နေသူ14တန်းဝင်ချင်းအမျိုးသား6တက်သမ3တန်းနဲ့အမျိုးသမီး9တက်သမ9တန်းရှိတယ်လို့စစ်ကောင်စီကထုတ်ပြန်ထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကော့ကရီမှထွက်ခွာသူတွေမျိုးရင်းမဖြစ်မနေပြန်လည်နေထိုင်ဖို့ဖိအားပေးမှုတွေရှိနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မျိုးရင်းတိုက်ပွဲတွေကြောင့်ကော့ကရီမျိုးကနေယာယီဆုံးခွာသွားတဲ့ဒေသခံတွေအနေနဲ့မျိုးရင်းကိုမဖြစ်မနေပြန်လည်နေထိုင်ဖို့စစ်ကောင်စီအုပ်ချုပ်ရေးပိုင်းကဖိအားပေးတာတွေရှိတယ်လို့ဒေသခံတွေကပြောပါရယ်။မနေဘူးဆိုရင်တိမ့်မယ်၊လုပ်ငန်းတွေဆိုရင်လည်းပြန်မလုပ်ဘူးဆိုလိုင်စင်တိမ့်မယ်ဆိုပြီးချင်းချောက်တာတွေရှိတယ်။ဈေးကြီးတဲ့နေရာမှာဆိုင်တွေပြန်ဖွင့်ခိုင်းနေ။ဈေးကြီးတဲ့မှာလည်းဆိုင်တွေပြန်ဖွင့်ခိုင်းနေလို့ကော့ကရီကနေတိမ့်ရှောင်လာသူတို့ကပြောပါရယ်။ကရင်ပြည်နယ်ကော့ကရိတ်မှာပြီးခဲ့တဲ့နှစ်ဒီဇင်ဘာ1ရက်ကနေယခုနှစ်မတ်လအထိလေးလနီးပါးကြာမြို့ရင်းတိုက်ပွဲတွေဖြစ်ခဲ့တာပါ။အခုနှစ်ဧပြီလ12ရက်ကစပြီးစစ်ကောင်စီကမြို့ကိုပြန်လည်ထိန်းချုပ်ခဲ့ပြီးတဲ့နောက်ဒေသခံတွေပြန်လည်နေထိုင်ဖို့ဖိအားပေးလာတာပါ။
သူတို့စစ်ကောင်စီကပြန်နေတဲ့လူတွေကိုထောက်ပံ့နေဆိုပြီးအိမ်နောက်စုတစုကိုခောက်ဆွဲကြောက်ဆဲတုံးနဲ့ပတ်စံတပေါင်းခွဲပေးတဲ့လူတွေဒေသခံတွေကပြောပါရယ်ကော့ကရိတ်မှာတိုက်ပွဲတွေဖြစ်ပြီးတဲ့နောက်စစ်ကောင်စီရဲ့လက်နက်ကြီးနဲ့ဒရုန်းတိုက်ခိုက်မှုတွေကြောင့်လူနေအိမ်ဆိုင်ခန်းတွေအတော်များများဟာမီးလောင်ပျက်စီးခဲ့ရပါရယ်ကော့အိမ်မီးလောင်ပြင်းနဲ့တန်တိုးတန်စားထုတ်ရောင်းလာတောင်
ပြန်လာတဲ့လူတွေစီကနေနှီးပေါင်းစုံတဲ့ငွေတောင်းနေတဲ့လူတွေလေဒေသခံတအုကပြောပါရယ်လက်ရှိကော့ဂရိတ်မြို့ပေါ်မှာတိုက်ပွဲတွေညှိနှိုင်းတဲ့နေပြီးမြန်မာထိုင်းအာရှလမ်းမှာတောင်းတော်ရီတွေကိုအထက်ပိုင်းမှာတော့တိုက်ပွဲတွေနေစဉ်ဖြစ်နေကြောင်းသိရှိရပါရယ်ဇလတ်တင်ဆက်ပေးမယ့်တဲ့ရင်ကြောင်းကတော့ထူးကြီးမှာရက်ွက်အုပ်ချုပ်ရေးမှုကစစ်မှုထမ်းချက်မှာကင်းလွတ်ခွင့်ရသည့်ကိုလဲ
တရက်ကွယ်အုပ်ချုပ်ရေးမှုကအသက်ပြည့်ပြီးဖြစ်တော်လေစစ်မှုထမ်းကျင်းမှာကင်းနုခွင့်ရတဲ့ကိုလဲအင်္ဂါချုပ်ရင်းနေသူအမျိုးသားများကိုပါစစ်မှုထမ်းရဲ့ဖောင်များဖြစ်ခိုင်းနေကြောင်းဒေသခံများထံကသိရှိရပါတယ်။ထူးခြင်းမျိုးအမတ်တရက်ွယ်ရှိစစ်ကောင်စီကအုပ်ချုပ်ရေးမှုနဲ့ဇနီးဖြစ်သူဒေါက်ခမဆွေတို့ဟာမေလပထမပတ်ကစတင်၍ကိုလဲအင်္ဂါချုပ်ရင်းနေသည်လူငယ်များကိုစစ်မှုထမ်းဆောင
ဖြစ်ခိုင်းပါတယ်စစ်မှုရန်ရုံးမှာခေါ်ပြီးဖြစ်ခိုင်းတာဖောင်ဆာရက်တွေကိုအင်အကျူမခံမှုအုပ်ချုပ်ရေးမှုမိမကအကုန်ချဲလဲနေတာဟုထူးချင်းမျိုးမှနေထိုင်သူတဦးကပြောပါတယ် စစ်မှုရန်ဟောင်းရုံတို့ဖောင်ဖြစ်ရန်လာရောက်ခြင်းမရှိတဲ့လူငယ်တချို့ကိုလည်းရက်ွက်အုပ်ချုပ်ရေးမှုရုံတို့ခေါ်ယူကဓာတ်ပုံတွေတကွာထပ်မံစည်းရင်းပေးခိုင်းကြောင်းထူးကြီးမျိုးကံများထံကသိရပါတယ်ပြည်သူစစ်မှုထမ်းဥပဒေအခန်း6ခန်းငယ်မှာကိုလဲအင်္ဂါတခုကိုအမြဲတမ်းမတန်ဆန်းသူများကိုပြည်သူစစ်မှုထမ်းကင်းလွတ်ခွင့်ပေးထားကြောင်းဖော်ပြထားတော်လဲစစ်ကောင်စီကလကောင်းတို့ချမှတ်ထားတဲ့ဥပဒ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ရခိုင်ပြည်နယ်မောင်တော်မှာစနေနေ့ကြာပိတ်ထားတဲ့ဗလီကြီးကိုစစ်ကောင်စီပြန်ဖွင့်လူမျိုးရေးဘာသာရေးပြည်ပခဖန်တီးမျိုးကိုဒေသခံများစိုးရိမ်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်စနေနေ့ကြာပိတ်ထားတဲ့ဗလီကြီးကိုစစ်ကောင်စီကပြန်လည်ဖွင့်လှစ်ခိုင်းခဲ့ပြီးစစ်ကောင်စီနေဖြင့်လူမျိုးရေးဘာသာရေးပြည်ပခဖန်တီးမျိုးကိုဒေသခံများကစိုးရိမ်လျက်ရှိကြောင
ကျွန်တော်တို့ရဲ့ဒေသကိုတိုက်ပွဲပြင်းထန်နေတဲ့ကာလကြီးမှာပြန်ဖွင့်ခိုင်းတဲ့ရည်ရွယ်ချက်ကမကောင်းနိုင်မှုဟုမောင်နှောဒေသကန်တဦးကပြောပါရယ်အဆိုပါဗလီကြီးကို2020ခုနှစ်ဇွန်လ6ရက်မှာဒီဇယ်အစိုးရအမိန့်ဖြင့်ပိတ်သိမ်းခဲ့ပြီးစနေနေ့ကြာယခုကဲ့သို့တိုက်ပွဲပြင်းထန်သည့်ကာလမှာစစ်ကောင်စီကပြန်လည်ဖွင့်လှစ်ခိုင်းခဲ့ခြင်းဖြစ်ပါရယ် စစ်ကောင်စီဟာရခိုင်ပြည်တွင်စစ်ဆောင်စခန်းနှင့်ဒုက္ခသည်စခန်းများမှာရိုဟင်ဂျာနှင့်ဘင်္ဂလီလူငယ်များကိုအတင်းကျပ်ဖိအားပေးခေါ်ဆောင်စစ်တပ်နှင့်ဘေးကတိုက်ပွဲပြင်းထန်နေတဲ့ရခိုင်စစ်မျက်နှာပြင်များမှာအတုံးချစီခိုင်းလျက်ရှိကြောင်းသိရှိရပါသည်။